မင်္ဂလာပါ။ငြိမ်းချမ်းနည်းပညာသုံး Artificial Intelligence AI Chatbot ကိုဘယ်လိုမျိုးလော့ဂင်ဝင်ရောက်ရမလဲ ChatGPT ကိုဘယ်လိုမျိုးလော့ဂင်ဝင်ရောက်ရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ပေါ့နော်ကျမတို့ ChatGPT ဆိုတာဘာကြီးလဲပေါ့နော်။ ChatGPT ဆိုတာကတော့ဒီ Artificial Intelligence Chatbot တစ်ခုဖြစ်ပါတယ်။သူက AI ကနေ develop လုပ်ထားတာပေါ့နော်။အဲ့ဆိုရင် Chatbot ဆိုတာကတော့သူကပေါ့နော် human conversationalist ပေါ့နော်။ကျမတို့လူလူမျိုးစကားပြောလို့ရတယ်ပေါ့နော်။ပြီးတော့သူကဘာတွေလုံးဆောင်နိုင်လဲဆိုတဲ့အခါကျ computer program တွေကိုရေးသားနိုင်တယ်။ပြီးတော့ computer program တွေမှာရှိနေတဲ့errors တွေကို finding and fixing လုပ်နိုင်တယ်ရှာဖွေပြီးတော့ပြင်နိုင်တယ် debugging လုပ်နိုင်တယ်ပေါ့เนาะ student essay တွေရေးနိုင်တယ် answer test questions တွေလုပ်နိုင်တယ်ပေါ့စသဖြင့် features တွေအများကြီးလုပ်နိုင်တယ်ဒါဆိုရင် ChatGPT ကအကုန်လုံးလုပ်နိုင်နေရလားပေါ့เนาะအဲ့လိုတော့လည်းမဟုတ်ဘူးပေါ့เนาะသူကတခါလေသူပေးတဲ့အဖြေတွေကသူ incorrect ဖြစ်နေတာမျိုး non sensible ဖြစ်နေတာမျိုးရှိနိုင်ပါတယ် ChatGPT မှာ limitation knowledge ရှိတယ်သူက2021 September မှာမတိုင်ခင်ကပေါ့เนาะဒီ knowledge တွေပဲအခုထိတော့ရှိသေးတယ်ပေါ့เนาะအဲ့ခါကျတော့ကျမတို့ ChatGPT ကဒီလောက်ကောင်းတာဆိုရင်ကျမတို့ဘယ်လိုမျိုးပေါ့เนาะဒီ chatbot ကိုတုံးရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျမတို့ ChatGPT အကောင့်ဝင်ရောက်ဖို့ရအတွက် browser တစ်ခုခုမှာ openai.com ဆိုပြီးတော့ရိုက်ရှာပါ openai.com openai.com ဆိုပြီးတော့ကျမတို့ search bar မှာရိုက်ရှာလိုက်ပါ။ဒါဆိုရင် openai.com ရဲ့ web page ကိုရောက်ရှိလာမှာဖြစ်ပါတယ်။မိမိမှာ register လုပ်ပြီးသားအကောင့်ရှိရဆိုလို့ရှိရင်တော့ username နဲ့password ရိုက်နေပြီးတော့ login ဝင်ရောက်နိုင်မှာဖြစ်ပါတယ်။ register လုပ်ထားတဲ့ account မရှိဘူးဆိုရင်တော့ကျမတို့ sign up ပြုလုပ်ရမှာဖြစ်ပါတယ်။ account ဆောက်ရမှာပေါ့နော်။အဲ့တော့ကျမတို့က sign up ဆိုတဲ့ button လေးကိုနှိပ်လိုက်ပါမယ်။ဒါဆိုလို့ရှိရင်ပေါ့နော်သူကျမတို့ account create လုပ်နိုင်မယ် chatbot ကိုရောက်ရှိလာမှာဖြစ်ပါတယ်ဒီမှာပေါ့နော်ကျမတို့ account create လုပ်တဲ့အခါမှာ account ဆောက်တဲ့အခါမှာဆိုရင် Google နဲ့လည်းဆောက်လို့ရတယ် Microsoft account နဲ့လည်းဆိုက်လို့ရတယ် Google နဲ့သွားခြင်းနဲ့ဆိုရင် continue with Google နဲ့နှိပ်ပြီးတော့သူတောင်းထားတယ်ပေါ့နော် username နေတနည်းအားဖြင့်သူ့ရဲ့ပေါ့နော်ဒီပေါ့နော်သူတောင်းထားတဲ့ဒီဘတ်ဒီးတွေအဲ့လိုမျိုးထည့်လိုက်မယ်ဆိုရင်ရမယ်ပေါ့နော်အခုကတော့ကျမကကြတော့ဒီမှာပေါ့နော်ဒီမိမိရဲ့ email address နဲ့ပဲဓာတ်ရိုက်ဝင်ကျင်တာဖြစ်တဲ့အတွက်ကြောင့်ဒီမှာမိမိရဲ့ email password တစ်ခုခုကိုရိုက်နေလိုက်မယ်ပေါ့နော်ကိုယ့်ရဲ့ email password ကိုရိုက်နေလိုက်ရုံပါပဲပြီးရင် continue နှိပ်ပါပြီးရင်ပေါ့နော်ကိုပေးကျင်တဲ့ password တစ်ခုခုကိုပေးရမှာဖြစ်ပါတယ်ပေးခြင်းတဲ့ password ပေးပြီးသွားပြီပေါ့နော်ဒီ capital letter small letter စသဖြင့်ပေးပြီးသွားပြီဆိုရင် continue နှိပ်ပါဒါဆိုလို့ရှိရင်သူကပေါ့နော်ကျမတို့ကဒီ email နဲ့ဒီ account ကို create လုပ်တာဖြစ်တဲ့အတွက်ကြောင့်မိမိရဲ့ email ထဲမှာဒီ account ကို verify လုပ်ဖို့ရအတွက် mail လေးတစ်ခုရောက်ရှိလာမှာဖြစ်ပါတယ်အဲ့ဒီ mail လေးမှာ verify your email ဆိုတဲ့ဒီ button လေးပေါ့နှိပ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျမကဒီ email တွေကိုသွားပြီးတော့နှိပ်မှာပေါ့နော် verify your email address ဆိုတဲ့ button လေးကိုနှိပ်လိုက်ပါမယ်in refresh လေးလုပ်လိုက်မယ်ဆိုလို့ရှိရင်ကျမတို့ရဲ့ပေါ့เนาะဒီ username password တွေကိုကျမတို့ကဒီမှာusernameပေါ့မိမိပေးခြင်းတဲ့ username တို့ birthday တို့ရိုက်နေရမှာဖြစ်ပါတယ်ကျမကဒီမှာ birthday ရဲ့ first name last name ရဲ့ username ရဲ့ကျမရိုက်နေပြီးတော့ continue နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ तू อ่ะကျမရဲ့ phone number ကိုတောင်းมาပေါ့เนาะမိမိရဲ့သက်ဆိုင်ရာ phone number ကိုဖြည့်ပေးရမှာဖြစ်ပါတယ်သူကကုတ်ပို့သွားမှာပေါ့เนาะအဲ့ဒီကိုကျမတို့ကုတ်ပို့တလေကုတ်ပို့တဲ့အခါမှာလဲပေါ့เนาะကြာနေတာမျိုးရှိနိုင်တယ်ပေါ့เนาะအဲ့ခါဆိုလို့ရှင်เนาะကျမတို့စောင့်ပေးရမှာဖြစ်ပါတယ်သူကဒီ protecting your account ပေါ့တခါလေး puzzle ဆော့ခိုင်းတာမျိုးရှိတယ်အဲ့ဆိုရင်เนาะကျမတို့ဆော့ပေးရမှာပေါ့เนาะကုတ်ကိုစောင့်နေရင်းနဲ့ပေါ့เนาะတလေဆော့ထိုင်းတာပေါ့เนาะဒီလက်ကပြထားတဲ့အတိုင်းဒီပေါ့เนาะ animals လေးကိုရွှေ့ပေးပါလို့ပြောတာပေါ့เนาะကျမ submit နှိပ်လိုက်တယ်ပေါ့เนาะပြီးတော့သူလက်ကပြထားတဲ့အတိုင်းဒီ element လေးကိုရွှေ့ပေးပါပေါ့ဒီ animals လေးကိုရွှေ့ပေးပါဆိုကျွန်မဒီမှာရွှေ့လိုက်တယ်ပေါ့နော်ပြီးတဲ့အခါကျဒီလက်ကပြထားတဲ့အတိုင်း animals ကိုရွှေ့ပေးပါဆိုတော့ကျွန်မရွှေ့လိုက်တယ်ပေါ့နော်ဒါဆိုလို့ရှိရင် account verification ဖြစ်သွားပြီပေါ့နော်အဲ့တော့ဒီ code ကိုပို့လာဖို့ရအတွက်ကျွန်မစောင့်နေရမှာပေါ့နော်အဲ့ပို့လာရဆိုရင်ဒီမှာ code ရိုက်ပြီးတော့ sign up ပြုလုပ်နိုင်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ပေါ့နော်ကျွန်မတို့စပြီးတော့ပေါ့နော်ဒီ ChatGPT သုံးညင်တာလားကျွန်မတို့အနေနဲ့ DALL-E သုံးချင်တာလား API သုံးချင်တာလားပေါ့နော်ကျမတို့ developer ဆိုလို့ရှိရင်တော့ဒီ API နေတုံးတဲ့ဟာမျိုးပေါ့ business application တွေအတွက်တုံးနေတာလားပေါ့နော်အဲကျမတို့ဘယ်ဟာတုံးနေတာလဲပေါ့အဲ့မှာတခုကျမတို့ရွေးလိုက်တယ်ဆိုရင်ရတယ်ပေါ့နော်ကျမတို့ကတော့ UU ChatGPT ပဲတုံးมาဖြစ်တဲ့အတွက်ကြောင့် ChatGPT လေးကိုပဲရွေးလိုက်ပါမယ်ဒါဆိုလို့ရှိရင်တော့ကျမတို့ပေါ့နော်ဒီ openai.com ChatGPT ရဲ့ကျမတို့ရဲ့ဒီ user interface ကိုကျမတို့တွေ့ရမှာဖြစ်ပါတယ်
Okay. Now solution tomorrow I'll mean so we out on I me pipare. Okay. That's why in the tomorrow new chat ma tomorrow meeting and me only yang yeah, nebby or me lu yare bono. မေးခြင်းနဲ့ပေါ့เนาะမေးခွန်းလေးတွေကိုမေးပြီးတော့စပြီးတော့ဒီချက်ပေါက်နဲ့ကျမတို့စပြီးတော့စကားပြောလို့ရပြီပေါ့เนาะအကျမကတော့ဒီမှာမေးခွန်းလေးတစ်ခုမေးလိုက်တယ်ဆိုသူကနေပြီးတော့ဒီစာရိုက်ပြီးတော့ကျမကိုပြန်ဖြည့်ပေးမှာပေါ့เนาะအဲဆိုလို့ရှိရင်ကျမတို့ကချက် GPT ကိုဘီဇစ်လုပ်လိုက်ပါပြီးလို့ရှိရင်မိမိရဲ့ဒီအီးမေးလ်ရိုက်ထဲမှာပြီးလို့ရှိရင်လို့ရှိရင်ကျမတို့ဘယ်ဖိုင်လုပ်မယ်ပြီးရင်မိမိရဲ့ဖုန်းနဲ့ကျမတို့ကုတ်ကိုရရိုက်မယ်ပေါ့เนาะအဲ့ဒါပြီးလို့ရှိရင်တော့ကျမတို့ချက် GPT ကိုစပြီးတော့အသုံးပြုလို့ရပါပြီနောက်တစ်ခါဝင်နေဆိုလို့ရှိရင်တော့ open ai.com မှာ login ဆိုတဲ့စာသားလေးကိုနှိပ်ပြီးတော့ခါကြတော့ကျမတို့နှိပ်လိုက်တယ်ဆိုလို့ရှိရင် token တစ်ခါတည်းဝင်ရောက်နိုင်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ချက် GPT ကိုဘယ်လိုမျိုးစိုင်းကပ်ပြုလို့ရမယ်ဒီညာရီတုနည်းပညာတော့ AI ချက်ပေါက်ကို